ကိုင်းဖုံးနေတဲ့ကိုခေစားနေတိုးတက်လာတော့ကဘာကြီးလို့ခေါ်သလားနေဆိုလဲနေမို့ညဆိုလဲညမို့အလောက်ကိုင်းတွေလဲပြက်ပြက်ပြက်အိမ်ရီတွေလဲပြက်ပြက်ပြက်လူကြီးလူကောင်းသူတော်ကောင်းလဲတချို့ကမသိတော့ပါမတုံးတဲ့ရေဖုံးဆိုတာလူတွေကိုဖြတ်တဲ့နတ်ဆိုတပါပါတတိထားသုံးကြပါနော်ဟိုးရင်လုံးကလိမ်မရင်ကြည်တဲ့သူအခုတော့တညာလုံးလိုက်ပေါ်အချိန်တွေကိုအိယာထနောင်ကြကောင်းတွေလဲနောင်လို့ဖျားတခင်ကိုလဲမေမေမေတရားတွေကိုလဲမေမေမေအမှန်နဲ့အမှားကိုသိချမသိပဲတွေ့သမျှဆဲတတ်ပြီးမတုံးတဲ့ရေဖုံးဆိုတာလူတွေကိုဖြတ်တဲ့နတ်ဆိုးတပါပါတတိထားသုံးကြပါနော်ညာညာအိယာတဲ့ဖုံးတလုံးနဲ့စိတ်ကူရင်လိမ်မာတဲ့သားလေးအပြင်းတွေထူလာပြီညာညာအိယာတဲ့ဖုံးတလုံးနဲ့အလုံးရှုံနေလိမ်မာတဲ့သမီးလေးပြောဆိုလိမ့်တာပြီအနာကပန်းလေးတွေတွေ့ရင်လေးမိတယ်တကယ်သုံးတဲ့ရင်ဖုံးဆိုတာလူတွေအတွက်အများကြီးအကျိုးပြုတာပါအမှန်ကန်ဆုံးသုံးကြပါနော်လက်ကိုင်းဖုံးနေတဲ့ကိုခေစားနေတိုးတက်လာတော့ကဘာကြီးလို့ခေါ်သလားနေဆိုလဲနေမို့ညဆိုလဲညမို့အလောက်ကိုင်းတွေလဲပြက်ပြက်ပြက်အိမ်ရီတွေလဲပြက်ပြက်ပြက်လူကြီးလူကောင်းသူတော်ကောင်းလဲတချို့ကမသိတော့ပါမတုံးတဲ့ရေဖုံးဆိုတာလူတွေကိုဖြတ်တဲ့နတ်ဆိုးတပါပါတတိထားသုံးကြပါနော်ဟိုးရင်လုံးကလိမ်မရင်ကြည်တဲ့သူအခုတော့တညာလုံးလိုက်ပေါ်အချိန်တွေကိုအိယာထနောင်ကြကောင်းတွေလဲနောင်လို့ဖျားတခင်ကိုလဲမေမေမေတရားတွေကိုလဲမေမေမေအမှန်နဲ့အမှားကိုသိချမသိပဲတွေ့သမျှဆဲတတ်ပြီးမတုံးတဲ့ရေဖုံးဆိုတာလူတွေကိုဖြတ်တဲ့နတ်ဆိုးတပါပါတတိထားသုံးကြပါနော်ညာညာအိယာတဲ့ဖုံးတလုံးနဲ့စိတ်ကူရင်လိမ်မာတဲ့သားလေးအပြင်းတွေထူလာပြီညာညာအိယာတဲ့ဖုံးတလုံးနဲ့အလုံးရှုံနေလိမ်မာတဲ့သမီးလေးပြောဆိုလိမ့်တာပြီအနာကပန်းလေးတွေတွေ့ရင်လေးမိတယ်တကယ်သုံးတဲ့ရေဖုံးဆိုတာလူတွေအတွက်အများကြီးအကျိုးပြုတာပါအမှန်ကန်ဆုံးသုံးကြပါနော်တတိထားသုံးကြပါနော်အမှန်ကန်ဆုံးသုံးကြပါနော်